နိုင်ငံလုံးပြစ်ခတ်ရစဲကိစ္စနဲ့ရခိုင်ရေးကိစ္စတို့ဟာတိုင်းဒေသစီးပွားရေးလုပ်ငန်းရှင်တွေအတွက်အဓိကစိန်ခေါ်မှုတစ်ခုဖြစ်တယ်လို့မြန်မာနိုင်ငံတိုင်းဒေသလုပ်ငန်းရှင်များအသင်းကပြောပါတယ်ဒီသတင်းကိုတော့ဒေါက်တူတူအောင်ကပေးပို့ထားပါတယ်ရှင်လုပ်ငန်းရှင်တွေတိုးတက်ဖို့အဓိကအားဖြင့်မြန်မာနိုင်ငံငြိမ်းချမ်းရေးအမြန်ဆုံးရရှိပြီးလက်ရှိရင်ဆိုင်နေရတဲ့ရခိုင်ပြည်နယ်အရေးကိစ္စတွေအဆင်ပြေမှာတိုင်းရင်းသားတွေရဲ့စီးပွားရေးအခွင့်အလမ်းတွေပိုမိုကောင်းမွန်လာမှာဖြစ်တယ်လို့ရခိုင်တိုင်းရင်းသားစီးပွားရေးလုပ်ငန်းရှင်များအသင်းဗဟိုစတင်ဖွဲ့စည်းခြင်းအခမ်းအနားမှာမြန်မာနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါတယ်ဒီအထူးသဖြင့်အရေးကြီးတာတော့ရခိုင်ကိစ္စပါဒီရခိုင်ကိစ္စမအောင်မြင်မနဲ့ဒီကဘယ်ဆိုရနောက်တက်တဲ့ဆိုရတော်တော်ကြွေးထွက်မှာပဲဘယ်လိုမှဟိုအောင်မြင်မှာမဟုတ်ဘူးဘာဖြစ်လဲဆိုရင်ရခိုင်ကိစ္စကိုကျွန်တော်အမြင်ပြောမယ်ဆိုအစိုးရရောအခုကြံခံရေးပါတီရောတမတော်ရောအားလုံးတစည်းတစ်လုံးထဲနဲ့လေဒီဟာရုပ်ဖြည့်ရှင်းနိုင်လို့ရှိရင်တော့အကောင်းဆုံးဖြစ်မယ်ကျွန်တော်ကတော့ဒီလိုသုံးသပ်တယ်မြန်မာနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များအသင်းရဲ့ညီနောင်အသင်းဖြစ်တဲ့ရခိုင်တိုင်းရင်းသားစီးပွားရေးလုပ်ငန်းရှင်များအသင်းဗဟိုစတင်ဖွဲ့စည်းခြင်းအခမ်းအနားကိုအောက်တိုဘာလ18ရက်နေ့ကရန်ကုန်မြို့ MICT ဘက်မှကျင်းပပြုလုပ်ခဲ့ပါတယ်။တိုင်းရင်းသားတွေအားလုံးဖွံ့ဖြိုးတိုးတက်ရေးဝေးကွာနေတဲ့တိုင်းရင်းသားလုပ်ငန်းရှင်တွေအချင်းချင်းစီးလုံးညီညွတ်ဖို့နဲ့ခင်းနဲ့အညီဖွံ့ဖြိုးတိုးတက်လာတဲ့စီးပွားရေးနောက်ကလိုက်မြောင်ရည်ရွယ်ပြီးအသင်းဖွဲ့စည်းခဲ့ရတာဖြစ်တယ်လို့ရခိုင်တိုင်းရင်းသားလုပ်ငန်းရှင်များအသင်းကပြောပါတယ်။ဒီကျွန်တော်တို့တိုင်းပြည်ရဲ့တိုးတက်လာတဲ့စီးပွားရေးနဲ့နောက်ကလိုက်မီအောင်လို့ကျွန်တော်တို့ဒီတိုင်းရင်းသားတွေနေရာတွေကနောက်ဟိုအဓိကအဖြစ်နှိမ့်ကြပြီးတော့ဟိုဝေးကွာနေတာဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒီအသင်းအနေနဲ့ပို့ပြီးတော့ဟိုပေါင်းစည်းပြီးတော့ကျွန်တော်တို့ဟိုထင်းထင်းမြန်မြန်ကျွန်တော်တို့လုပ်နိုင်မယ်လို့ယုံကြည်တဲ့အတွက်ကိုကျွန်တော်တို့ဒီအသင်းကိုဖွဲ့စည်းရခြင်းဖြစ်ပါတယ်တိုင်းနာလုပ်ငန်းရှင်များအသင်းအဖွဲ့အစည်းကိုပြီးခဲ့တဲ့3-4လလောက်ထဲက UMSCCI မှာပြည်ထောင်စုမြန်မာနိုင်ငံတိုင်းနာရေးရာဝန်ကြီးဌာနကဝန်ကြီးကိုယ်တိုင်ဦးစီးပြီးမြန်မာနိုင်ငံတိုင်းနာလုပ်ငန်းရှင်များအသင်းကိုဖွဲ့စည်းပေးခဲ့တာဖြစ်ပါတယ်။လုပ်ငန်းရှင်တွေထဲမှာတော့ရန်ကုန်တိုင်းရခိုင်လုပ်ငန်းရှင်များအသင်းမန္တလေးတိုင်းရခိုင်လုပ်ငန်းရှင်များအသင်း AR တိုင်းရခိုင်လုပ်ငန်းရှင်များအသင်းရခိုင်ပြည်နယ်လုပ်ငန်းရှင်များအသင်းနဲ့ပဲခူးတိုင်းရခိုင်လုပ်ငန်းရှင်များအသင်းစုစုပေါင်းအသင်း၅အသင်းနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။အသင်းတစ်ခုစီမှာအသင်းဝင်ဦးရေ30လောက်နဲ့ဖွဲ့စည်းထားပါတယ်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။